ွေနေရာနှစ်ပေါင်းလည်းမနှဲတော့ဘူးအခုမှပဲပြန်ပြီးတော့လမ်းလျှောက်စရံလေးဆိုအင်းရလည်းလည်းအသက်ပြန်ဝင်လာတယ်လို့ပဲအင်းရလည်းမှငယ်ရောဆိုလို့ရှင်မြဲမန်တက်တွေနဲ့စီကားခဲ့ဒီနေ့ကလမ်းလျှောက်စရံဆိုပို့ပြီးတော့ကျော်လို့ကောင်းနေပါတော့ငငယ်ချင်းတွေစုပြီးတော့ဈေးလည်းတစ်ခေါက်မှမရောမှုအားနဲ့စုပြီးတော့ရောင်းကြရပါတော့တွေ့ကြုံလည်းရပါတော့ဟုတ်ဆက်သားကြလားကြောင်းကားဖို့ပဲမျောလင်းပါဆိုင်မာကဂိမ်းလဲဆောက်လို့ရတယ်မော်ဒယ်လည်းအများကြီးရှိတယ်ဖိတ်ဆိတ်နေလည်းအများကြီးလို့ပြောလို့ရတယ်ဒါလည်းဘောဂိုချယ်လီလည်းရှိပါတယ်လမ်းလျှောက်တဲ့ကျန်တော့ဒါပထမဆုံးလာလဲတာပေါ့ရိုးရကိုအဲလမ်းလျှောက်တဲ့အချိန်ကျကိုရိုးရကိုစုံလေလဲသူများမြင်ခွင့်ရတဲ့အတွက်လည်းအရန်ပျော်ပါတယ် Really good really good having a lot of fun that way Yeah. We love the water festival. Thank you. Woo. Woo. Look at that tree. Where are you from? England. အကောင်ကြိုက်တယ်မုတ်တေးပဲမဟုတ်လို့လေကိုကအစားကြိုက်တယ်တော့ဆိုမုတ်တေးဆိုပျော်ဖို့ကောင်းတယ်ဒီလမ်းလျှောက်ကြံမိသားစုတွေလာရင်လည်းအဆင်ပြေရဲ့ဒီမှာပေါ့နော်အကောင်လုံးအေးအေးချမ်းချမ်းပဲလုံခြုံရေးလည်းတင်းကျပ်ထားတာအဆင်ပြေရဲ့အဲ့တော့တကယ်ရင်းနဲ့စုပြီးညနေပိုင်းလမ်းလျှောက်တာပဲပြင်မိသားစုတွေတူတူလာပြီးလမ်းလျှောက်တာပဲပြင်လာခဲ့ပါအောင်လို့စိုးဆိုင်နေမဟုတ်ခြားဆိုင်နေလည်းအားပေးပါအောင်လို့နော်โอเคไซมาเอเล่นเอาเลยได้เล่นเอาเลยเล่นเอาเลยตะเงินชิ้นนี่สุบิ๊ดแล้วไม่เปล่าแล้วจ๋าอีสออะไรแล้วช่องจะนี่ลงไปแล้วเปล่าเสียก้องมาเลยเดโคเรชั่นเนี่ยล่ะบายมาตลอดอสินพี่เลยตลอดล่ะเลยดีจังว่ะดีแล้วอม่าช่อๆเลยชื่อแล้วแล้วลาเลยจ๋าว่ะแล้วโอเคป่ะရှင်ครับလမ်းလျှောက်တဲ့ကြံမှာအရင်ပြဖို့ကောင်းပါတယ်ပြိတ္တအားလုံးလည်းဒီလမ်းလျှောက်တဲ့ကြံကိုလာဖို့ဖိတ်ခေါ်ပါတယ်ရှင်ကဲပါလာခဲ့ကြပါလို့ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်